มิงลาบาทีนี้เนาะคิวกลิ้งๆด้วยกาตุ้ยอเมโกวอมาต้วยนี่ดาลีโกตุ้ยบีจีนูมีบาเดดาบิเมดิคิวด้วยจองไซปูเยมาอะนาอเช่ผิดตามาจาบาเดดาบิเมซีปัญญาชินฤกาสันตัจีเดอะคามาเนาะดิคิวเยอะเซกาอะมาจีซีผะวินเนโลตียาบาเดอะคูโซอะลากงผิดซีอะเนเนละทุ่งลุ่งเนจาบีเลအရင်တုန်းကယူဒီယားလက်သမားတွေကခယုကြောင့်ဆင်ညစ်ကြရတဲ့ဒီခယုကစိုက်ပျိုးပင်တွေကိုအကုန်စားတာမို့လို့တွေ့ရင်ယူပစ်ကြတယ်ဒါမှမဟုတ်သူတို့ကဆေးဖြန့်ကြတယ်ခုနောက်ပိုင်းမှာတော့ဒီခယုလေးတွေကိုသူတို့ကတယုတရနဲ့မွေးကုန်ကြပါပြီခယုရဲ့အစေးတွေကိုသူတို့ကကိုရီးယားနဲ့အမေရိကကိုတင်ပို့ကြတယ်ခယုစေးရဲ့အရေးတွေးပေါ်မူတည်ပြီးဈေးနှုန်းကွာတယ်လို့လည်းသိရပါတယ်ခရုအစေးက1ကီလိုဂရမ်ကိုဘတ်7000အထိရတယ်လို့လည်းသိရပါတယ်သူတို့မွေးတဲ့ခရုတွေက3ဘတ်မှတခါတာအစေးထုတ်တဲ့အတွက်သူရဲ့အစေးကတရုတ်ထက်ကောင်းတယ်လို့လည်းသိရပါတယ်တရုတ်ကထုတ်တဲ့အစေးခါကြတော့တရက်မှတခါထုတ်တဲ့အတွက်ခရုတွေကိုပင်ပန်းစေတာမကအရေးတွေးလည်းမကောင်းတယ်လို့ဈေးလည်းမရပါဘူးဒီယူရီးယားမှာခါကြတော့ခရုအစေးတွေကိုဝယ်တဲ့ကုမ္ပဏီကြီးတွေရှိတယ်။အရင်တုန်းကခရုစေးထုတ်တဲ့ခြံကနှခေါနယုတ်လို့ခေါ်တဲ့မြို့မှာတစ်ခုပဲရှိပါတယ်။အခုဆိုဝင်ငွေကောင်းလို့ခြံပေါင်း80ကျော်ထိရှိလာပြီလို့လည်းသိရပါတယ်။ခရုလေးတွေကြီးပွားလာအောင်တခြားစည်းကြီးပေးဝယ်ရတဲ့အာဟာရများမလိုအပ်တဲ့အတွက်ခရုမွေးလုပ်ငန်းကအကုန်ချတက်တာပြီးမွေးရလဲလွှဲတယ်လေခရုမွေးလုပ်ငန်းကဒီနှခွနယုံမှာအလွန်ခက်စားနေကြပါပြီခရုကအကုန်စားတယ်သူတို့ကခရုကိုအဓိကကြွေးတာကတော့တခွာဒီဖယုံဒီနဲ့အလွယ်တကူရှာလို့ရတဲ့အတီးအရွက်များကိုကြွေးပါတယ်ခရုတွေကိုကန်းကောင်းမွန်မွန်ကြွေးလို့ရှိရင်သူတို့ကအရေးသွေးမြင့်မားတဲ့အစေးတွေကိုထုတ်ပေးတဲ့အတွက်သူတို့လည်းခရုတွေကိုတော်တော်လေးကယူဆိုင်ကြပါတယ်ပြီးတော့ခရုကပွားနှုံးလဲမြန်တယ်လေခုဆိုခရုလေးတွေထွက်ပြေးမှတော့ကြောက်ပြီးခရုကိုမထွက်နိုင်အောင်ပိတ်ထားကြပါတယ်ဘေးပတ်ဝန်းကျင်ကလည်းခရုတွေကိုလက်ထဲကကောက်ပြီးဒီခရုခြံကိုလာရောင်းကြတယ်တကီလိုကို25ကနေ30ဘတ်အထိပေးတယ်လို့ပြောတယ်ကုဆိုအမတန်ဖိုးကြီးတဲ့ခရုတွေဖြစ်နေပြီလေသူရအစည်းတွေကိုထုတ်တဲ့နေ့ကသူတို့ပြောပြတဲ့လောက်ကတော့ခရုထဲကိုရေထဲလိုက်ရင်အဲ့အစည်းတွေထွက်လာတယ်အဲ့အစည်းလေးတွေကိုပလင်ထဲကိုဒုတ်ကလေးနဲ့ချစ်ထည့်ပြီးတင်ထားရပါတယ်များလာရင်တော့ကုမ္ပဏီကိုတင်ပို့လိုက်ရုံပါပဲဒီဗီဒီယိုလေးကိုကြည့်ပြီးအိုင်ဒီယာရပြီးခရုမွေးချင်တယ်ဆိုရင်လည်းစမ်းသပ်ကြည့်လို့ရပါတယ်နော်အပူဝင်ငွေလေးများဖြစ်လာရင်ပို့အဆင်ပြေအောင်လို့တင်ပြပေးလိုက်တာပါကြည့်ရှုအားပေးကြသူအားလုံးလည်းစမ်းမွှင်လန်းချမ်းမြေ့ကြပါစေ